ူတယောက်ကတော့ဘာရမဟုတ်ဘူးလှုပ်လိုက်တာပဲအာဒီမင်းသမီးနဲ့တူတယ်ဒီမင်းသမီးပဲနေမယ်ငါခေါင်းစင်တက်လိုက်မယ်အာတွေ့ရကြပြီဒါပေမဲ့အော်ငုံမှာမဟုတ်တာသိရမှာဒါပေမဲ့တဖြည်းဖြည်းဖြည်းနဲ့လူတွေကအဲ့လိုဘာဖြစ်လာလဲဆိုတော့ပါစက်အရသာခံပြီးတော့ပေါ့နော်တခါမှမကြုံဘူးအဲ့လိုမျိုးတိုက်ခိုက်ခံရလေသိခုတင်လာတဲ့တွေ့ရပေါ့ထင်လွဲခံတာပြည်သက်တွေနဲ့ကျွန်တော်လေးကြားမှာပေါ့လေအဲ့ဒီခါလေးနဲ့ပတ်သက်ပြီးပြန်ပြလိုက်တာလည်းတွေ့ရရပေါ့လေနည်းနည်းပြောပြရင်တော့စိတ်တူလို့ပြန်လဲမိရပုံစံပေါ့ပြန်ပြန်ပြန်ရှိတယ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 ် friend only လောက်ထားတာပူပူစကလည်းတော်တော်များပါ။ငါပြန်မဖြတ်ထားဘူး။ဒါဆိုအဓိကတော့ဒါငါရှင်းနေကြလဲ။အခုကတော့ပြဿနာတော်တော်ငြိမ်းသွားပြီလေ။လူလည်းမလိုဘူး။ဒါဆိုတော့ကိုကိုတိုင်းဆိုရင်တော့ဟုတ်တယ်ဆိုတော့ငါကဟိုပဲဒီလူရောက်ချာငါနေရင်လည်းပေါ့နော်။ဒါပေမဲ့အခုကလည်းမဟုတ်တော့လည်းသိတယ်။အဲ့တော့ကဲပဲတက်နိုင်မယ်။သူတို့လှုပ်ချင်တော့ဆိုလည်းလှုပ်ပေါ့နော်။အဲ့လိုပါပဲ။ကိုကိုရန်ဒါကိုဘယ်လိုမျိုးလေးရောညီမိလဲအခုနောက်ပိုင်းကဒါ online တွေအရင်တူတူတွေတောင်းလာတာကိုတယောက်တည်းမဟုတ်လေးမှာအဲ့ဒီအခုဆိုလဲကောင်မလေးတွေလောက်ထားကြရပဲအဲ့လိုအခုတက်လာတဲ့ model ကောင်မလေးတွေဆိုတော့သူတို့လောက်ကြရပဲအဲ့တော့ဒါပြစ်သွားပြောလို့လဲပထမတော့ကိုစိတ်ဆိုးတယ်ပေါ့နော်စိတ်ဆိုး interview တော့မပြောပြောဆိုအဲ့အချိန်အရင်စိတ်ဆိုးနေတဲ့အချိန်ဆိုတော့ဖြေလိုက်ရင်လည်းမကောင်းဘူးအခုချိန်ကျတော့ဘာမှမဖြစ်လို့တဲ့အချိန်ဆိုတော့ဒါဖြေပေါ့နော်စိတ်ထဲလည်းမရှိတော့ပါဘူးမရှိတော့ဆိုတာအဲလူဆိုတာအဲ့လိုပါပဲဖြစ်တတ်တယ်ပေါ့နော်ဖြစ်လေးဖြစ်တာလည်းရှိတယ်လူတယောက်ကတော့ဘာရမဟုတ်ဘူးလှုပ်လိုက်တာပဲအာဒီမင်းသမီးနဲ့တူတယ်ဒီမင်းသမီးပဲနေမယ်ငါခေါင်းစင်တက်လိုက်မယ်သူတို့တော်တော်ထိခိုက်နေတာမှမရှိပါဘူးပေါ့နော်ဒါပေမဲ့အလောက်ခံလူတစ်ဖက်သားမဟုတ်တဲ့မဟုတ်တာကိုမဟုတ်တဲ့ဟာကိုလှုပ်ခံလိုက်ရလူတယောက်ကတော့ထိခိုက်နေတာမှအများကြီးရှိနိုင်ပေါ့အဲ့တော့ဘလို့ပဲပြောပါအခုအချိန်မှာသနာတော့ဘာမှအပြစ်လည်းမမြင်ဘူးကိုကိုရန်လည်းမဟုတ်တော့ကြောင်လို့ဘာမှဖြစ်တော့ပါဘူးဟုတ်ဒါပထမဆုံးကြုံတွေ့ရတာဒီလူပညာအလုပ်တောက်ဆောင်မှာတခါမှမကြုံဘူးအဲ့လိုမျိုးတိုက်ခိုက်ခံရလေဒါပေမဲ့လေဘယ်လိုပြောမလဲသူ့ချိန်သူ့ခါပေါ့နော်လူတယောက်တိုက်ခိုက်ခံတိုက်ခိုက်ရမယ့်အချိန်တိုက်ခိုက်ခံရမယ့်အချိန်ရှိတာကိုလည်းအတိုက်ခိုက်ခံရတာပါပဲဒါပါဘယ်လိုမျိုးကိုပြန်တည်ရလဲအဲ့ဒါလာပို့ကြတယ်တကယ်ချင်းနေရောသနာဖန်နေရောလာပို့တော့အဲ့လိုလုပ်တယ်ပေါ့နော်ပထမတော့ကိုကလည်းတော်တော့တွေ့ရကြပြီဒါပေမဲ့အော်မဟုတ်မှာမဟုတ်တာသိရမှာဒါပေမဲ့တဖြည်းဖြည်းဖြည်းနဲ့လူတွေကအဲ့လိုဘာဖြစ်လာလဲဆိုတော့ပါစက်အရသာခံပြီးတော့ပေါ့နော်ဟိုပျက်စီးရပျက်စီးကြောင်ပျက်လို့ကပျက်ဟာပေါ့လှုပ်ချင်ကြတယ်အဲလူတယောက်ကလမ်းညပေါ်တစ်ခုစတက်လာပြီဆိုတော့အဲ့လိုပဲဖြစ်လာတော့ကိုလည်းတီးခံလိုက်တယ်ပေါ့နော်ပထမတော့ဟိုလုံးအမေကတော့တော်တော်စိတ်ဆိုးတော့ထွက်တယ်ပေါ့နော်အမေလည်းပြောဟဲ့ငါသမီးလာဟုတ်ကြည့်ရဲ့အခုချိန်ဆိုအသက်တောင်ရှိမှမဟုတ်ငါကိုယ်လည်းတက်ပြီးထောင်းနေမှာအမေကအဲ့လိုပြောတာအမေကလည်းတော့ကောင်ကမြန်မာသမီးကိုမွေးထားပေါ့နော်ဘာလို့အဲ့လိုမျိုးလှုပ်တာလဲမဟုတ်ကဟုတ်ကဟုတ်နေလို့ဒါလည်းမဖြစ်တယ်ဆိုရင်တော့လက်ခံတယ်အခုကမဟုတ်ပဲနဲ့သူများသားသမီးကိုနာမည်ဖြတ်တာအမေကတော့တော်စင်သွားတဲ့အတွက်ရဲစခန်းနေမှာသူ့ဘာပြန်ဆွဲရအမေကမလုပ်ပါနဲ့ထားလိုက်ပါတော့ပေါ့နော်ဒါတော့ဖြစ်တတ်ပါတယ်ကိုကလည်းလုံနေရဒီအလုပ်ဆိုတော့ဟိုသွားပြီးအပြစ်မြင်လို့မရဘူးလေနော်တာမန်လူလည်းမဟုတ်တော့ကဲထားလိုက်ပါအဲ့လိုပဲအမေကိုလည်းဖြောင်းပြတာအမေကခုချိန်မြန်မြန်တော့ဒေါသပြန်ထွက်တယ်အဲ့ဒါသူ့ဖြောင်းပြတာလူသားစုဝင်နေတဲ့ဒါဖန်နေအောင်ဘယ်လိုလေးအပိစကားပြောလဲဟာသူတို့ကတော့ဒီအတိုင်းပဲအမြင်နားနဲ့အမြင်တက်ထက်တဲ့တရားရဲ့ရှိနေတဲ့လူတွေကိုအဲ့တော့သူတို့ကလည်းစိတ်ဆိုးတယ်စိတ်တူတယ်လှုပ်ပေါ့မြောက်ပြီးကြတယ်ကိုကတော့ပြန်မျိုးရှော်မလှုပ်ပါနဲ့ထားလိုက်ပါကိုလည်းအရင်ကြီးထိခိုက်နေတော့မရှိဘူးကိုမဟုတ်တဲ့အတွက်ကြောင့်မလို့ကိုမဟုတ်တော့သူတို့လည်းတိတယ်တိရဲ့နေသူတို့ကလိရာဆိုတော့ကဲထားလိုက်ပါတော့ပေါ့အဘိနီရဲ့ပြည်သက်တရားလုံးကျေးဇူးတင်ပါတယ်စက္ကန့်ဝီလည်းပြန်ပြီးတော့စနေတယ်ပေါ့နော်စနေပြီဖြစ်တဲ့အတွက်ကြောင့်မလို့အားလုံးဒီဒီဇိုင်းနဲ့အိမ်ထဲမှာနေကြပါလို့ပါပဲရှင်ပါရဲ့ရှင်